ิงเงี้ยอาลมยังลาบะเปียบ่แม่แกซาตะลายเงี้ยจูซุบะเปียทีนี้จ้ะรออองเซ็งจุ๊จ่อลงนี่เลโกลำเหมยเวดาบะเจชินตุเรชิงเงี้ยจินเดตั๋วเลาะซาจิจายาวเนาะซาลุยังก้าวมาเด้อเปียအရင်ဆုံးဒါကကျွန်တော်တို့ပြင်လာရမယ့်ပျက်စီးတို့ပါเนาะချင်းငင်ချင်းတို့ကြောက်ကြောက်မောတကြအုံတို့ပြီးတော့ဒါကြတဲ့ဘလူဘွားပါเนาะချင်းငင်ချင်းတို့အချူရေပါเนาะမြန်မာလိုဘလူခေါ်လဲကျွန်တော်လည်းခေါ်မသိဘူးဗျပြီးတော့အုံဒီနှလုံးသုံးထားပါတယ်เนาะโอเคပြီးရင်ကျွန်တော်တို့အုံဒီရေလောင်းထားပေးပါမယ်โอเคပြီးရင်ကျွန်တော်တိုင်းပြမယ်เนาะချင်းငင်ချင်းတို့ဒီဟင်ခတ်စုံနဲ့အုံဒီရေโซ20เนาะချင်းချင်းတို့တကယ်လို့အုံတိရေโซ20မပြည့်ဘူးဆိုရင်ရေထက်ရောထဲလေးရပါတယ်เนาะအခုကျွန်တော်တိုက်တာပါเนาะပြီးရင်ကြောက်ကြောက်မှုတ်ခမင်းစားဆုံး2ဆုံးသုံးထားပါတယ်เนาะချင်းချင်းတို့ကျွန်တော်တို့ထည့်ပြီးတော့15မိနစ်လောက်အရင်စိုင်နှားပေးပါမယ်เนาะပြီးရင်ဒါကြတော့ရိုးရိုးရေเนาะချင်းချင်းတို့3ဆုံးထည့်ပါတယ်ဗျပြီးတော့ကြောက်ကြောက်မှုတ်ခမင်းစားဆုံးဆုံးတော့စိုင်နှားပေးပါမယ်เนาะပြီးရင်ကျွန်တော်တို့အုံတိနုတွေလာချစ်ထားပေးပါမယ်โอเคပြီးရင်ကျွန်တော်တို့အုံးရေအရင်ကြိုပေးပါမယ်เนาะချင်းငချင်းတို့ကြောကြောမောပျော်သွားတဲ့အထိကျွန်တော်တို့ကြိုပေးပါမယ်เนาะကျွန်တော်တို့ဖြည်းဖြည်းလေးနဲ့မှုရောပေးပါမယ်เนาะချင်းငချင်းတို့အိုကတ်တက်လို့ပါเนาะတကယ်လို့ကြောကြောမောပျော်သွားပြီဆိုရင်ဒီအချိုရေကိုကျွန်တော်ကဟင်ခါဆုံး9ဆုံးသုံးထားပါတယ်เนาะပြီးရင်ကျွန်တော်တို့စားလက်ဖက်ရည်စုံတစုံလောက်ထည့်ပေးပါမယ်เนาะချင်းချင်းတို့ပြီးရင်အုံဖက်တွေထည့်ပေးပါမယ်ပြီးရင်နည်းနည်းပြန်စုလာအောင်မှုပေးပါမယ်เนาะဒါကြတော့ကျွန်တော်လောက်ထားတဲ့အတိုင်းသားလေးပေါ့เนาะချင်းချင်းတို့ကျွန်တော်ကြတော့ပန်းအပြည့်နဲ့တိုင်းပြီးတော့လောက်ထားတာပါเนาะโอเคနည်းနည်းပြန်စုပွားလာပြီဆိုရင်ရပါပြီကျွန်တော်တို့မီးပွဲပြီးတော့ပန်းနဲ့လောင်းထည့်ပေးပါမယ်เนาะပန်းနဲ့လောင်းထည့်ပေးပြီးရင်အပေါ်ကပေါ်လုံးတွေကျွန်တော်တို့ခတ်ထုတ်ပေးပါမယ်เนาะရှင်ကြီးတို့ဖားလိုက်လဲရတာပေါ့เนาะโอเคပထမတစ်ထပ်ရပြီဆိုရင်ကျွန်တော်တို့ဒုတိယတစ်ထပ်လာလောက်ပါမယ်เนาะရှင်ကြီးတို့ခုနကတော့ကျွန်တော်တို့ကြောကြောမှောက်ဆိုင်ထားတဲ့ရေကိုအရင်ကြိုပေးပါမယ်เนาะโอเคကြောကြောမှောက်တွေပျော်သွားပြီဆိုရင်ကျွန်တော်တို့အုံတို့ထည့်ပေးပါမယ်အခုကြတော့ကျွန်တော်တောင်းထားတဲ့အောင်တို့က 500ml เนาะချင်းချင်းတို့တကယ်လို့ဟင်ခတ်စုံဆိုရင်30စုံပေါ့เนาะပြီးရင်တကြား4စုံတောင်းထားပါတယ်ဗျဒါကြတော့ချင်းချင်းတို့နှစ်တက်တလောက်တောင်းလို့ရတာပေါ့เนาะချိုးတို့ပါတို့ဆိုရင်ပြီးရင်ကျွန်တော်တို့စားနေငယ်ထည့်ပြီးတော့တကြားတွေအလုံးပျော်တော့အောင်ပြန်မှုပေးပါမယ်โอเคတကြားတွေအလုံးပျော်တော့ပြီဆိုရင်ကျွန်တော်တို့ပထမတစ်ထပ်ကအရင်နှိုက်ကြည့်မယ်เนาะချင်းချင်းတို့ဒီလောက်အနေထားပေါ့เนาะချင်းချင်းတို့ဒီထက်ခဲဝါမယ်ဆိုရင်ခဏကြာရင် तू อ่ะမကက်ပဲဖြစ်နေအောင်မယ်เนาะချင်းချင်းတို့နောက်ပြီးတော့ဒီထက်မခဲပြန်လဲလောင်းတဲ့ခါကျရင်အောက်ထိကြာပါမယ်เนาะချင်းချင်းတို့အဲ့ဒီနေရာမှာကျွန်တော်တို့ချိန်ပြီးတော့လောင်းရမယ်เนาะချင်းချင်းတို့ဖြည်းဖြည်းလေးနဲ့ကျွန်တော်တို့လောင်းသွားပေးပါမယ်ပြီးရင်အပေါ်ကဘောလုံးတွေကျွန်တော်တို့ပြန်ဖောက်ပေးပါအောင်ပေါ့เนาะအလုံးစင်ပြေတော့ပြီဆိုရင်ကျွန်တော်တို့တနာတနအီကြော်ကြော်လောက်ထားလာဆိုရင် तू อ่ะခဲနေပါပြီเนาะချင်းငင်းတို့တကယ်လို့ချင်းငင်းတို့မြန်မြန်ပိတ်ခဲစေချင်ရင်ရေခဲတက်တာထဲမှာထားထားဆိုရင်ပိုခဲမြန်တော့ပေါ့เนาะချင်းငင်းတို့ဒါဆိုရင်စားလို့ရပါပြီเนาะချင်းငင်းတို့ကြည်ရချင်းငင်းတို့ तू ကတ်နေရပါဟော तू လုံးဝမကွာနေဘူးပြီးတော့အယောင်လက်လှတဲ့အနက်လက်တအားမွေးတယ်เนาะချင်းငင်းတို့ပြီးတော့စားလို့လက်တအားကောင်းပါနဲ့เนาะကျွန်တော်ရဲ့ဒီတိုင်းတာလေးတိုင်းချင်းငင်းတို့ကိုပေးလောက်စမ်းကြည့်စေချင်ပါတယ်เนาะချင်းချင်းတို့လောက်လို့လည်းတအားလွယ်ပါတယ်เนาะအခုလိုမျိုးကျွန်တော်ရဲ့ဗီဒီယိုလေးကိုကုန်တဲ့ ठी လာရအပေးတဲ့ချင်းချင်းတို့ကလုံးကိုအထူးကျေးဇူးတင်ပါတယ်ဗျပြီးတော့တခုမှရှင်နာက like share follow လောက်ထပ်ပေးပါလို့တောင်းဆိုချင်ပါတယ်ဗျနောက်ဗီဒီယိုတင်မပြန်ဆုံးမှာเนาะချင်းချင်းတို့တတ်တာ